ဆရာတော်ဖေဟာယဟန်တွေဆေးကုပေးလို့ရပါသလားဖေဟာဆေးကုဝင်ရှိပါသလားဖေဟာယဟန်တွေကကိုယ်တန်ခါရှင်းချင်းဆေးကုပေးလို့ရတယ်နောက်မိဘတွေကိုဆေးကုပေးလို့ရတယ်နော်နောက်ကျောင်းမှာရှိတဲ့ကပ္ပယကာရကတွေဆေးကုပေးလို့ရတယ်ဆေးကုပေးလို့ရတဲ့ပုဂ္ဂိုလ်တွေရှိတယ်တခြားပစ္စည်းလေးပါးတခါရမတွေကတော့ဆေးကုပေးလို့လည်းမရဘူးစင်းနီးပေးလို့လည်းမရဘူးနော်အဲ့တော့ကိုယ့်ရဲ့အမျိုးတွေဆိုလို့ရှိရင်တော့သူတို့ဆေးနဲ့သူတို့ကုပေးလို့ရတယ်နော်ကို့အမျိုးတွေဆိုလို့ရှိရင်လည်းဟိုကို့ဘကစေးစေးကိုတော့မထုတ်ပေးဘူးသူတို့စေးစေးနဲ့သူတို့ကကုပေးတယ်အဲ့ဆိုတော့ရတယ်အဲ့တော့မိဘတွေဆွေမျိုးတွေနောက်ယဟန်တန်ဃာတွေကပ္ပိယတွေဆိုရင်ကုပေးလို့ရတယ်ခြံတဲ့ပုံကိုယ်တွေဆိုတော့စေးကုပေးလို့မရဘူးဘာဖြစ်လို့လဲဆိုတော့အမတ်တမတ်ပြောမယ်ဆိုရင်မခရိယအနေနဲ့ရှင်းကြည့်ပါဆိုတော့စေးကုပေးတာမကောင်းဘူးလားပေါ့နော်စေးကုပေးတာပရိဟိတမဟုတ်ဘူးလားတက္ကရမနဲ့ပူတော်မသာသနာကိုကြီးညိုတာမဟုတ်ဘူးလားမဟုတ်ဘူးပေါ့တော့ကြီးညိုတယ်ဆိုတာကသီလသမารီပညာကိုကြီးညိုတာကမှသဒ္ဓါတရားလို့ခေါ်တာအဲ့တော့စေးကုပေးလို့သာသနာကိုကြီးညိုတယ်ဆိုတာခေါင်းမြန်မာစကားအပြင်သာကြီးညိုတယ်လို့ပြောကြတယ်ခဲ့ကြီးညိုတာမဟုတ်ဘူးအဲ့ဒါကခင်သွားတာနော်ကိုကိုဘယ်လိုပြောမလဲဒါလေးလှုပ်ပေးလို့ပို့ပြီးသဘောကျတော့တဲ့သဘောပဲဒါလူတဘာပါပဲလေကိုကိုတခုခုကူညီပေးဘူးတယ်နော်ဟိုဆောက်မပေးဘူးတယ်ဆိုလို့ရှိရင်သဘောကျတယ်ဟိုအားကိုးတယ်ခင်တယ်ဒီသဘောပဲကြီးညိုတာမဟုတ်ဘူးအဲကြောင့်မြတ်စွာဘုရားကအဲ့လိုစိတ်ကူပေးလို့သာသနာဘက်ကိုခြိုင်းတာကိုဘုရားလက်မခံဘူးတကိုးပြားလို့သာသနာဘက်ကိုခြိုင်းတာကိုလက်မခံဘာသာအတုတင်ဟုတ်လို့တကယ်အစ်စ်ကရတနာသုံးပါးရဲ့ဂုံကျေးဇူးတွေကိုသဘောပေါက်ပြီးတော့ကြီးညိုတာကမှသဒ္ဓါတရားအစစ်လို့ခေါ်တာ။အဲကြောင့်မြတ်စွာဘုရားကစေကုပြီးတော့သာသနာပြုတာ။ပစ္စည်းလက်လာပါးတွေပေးပြီးသာသနာပြုတာဘုရားခွင့်မပြုပါဘူးနော်။